Yavisun Saja Namo Dada Bhagavato Arahato Dhamma Sambuddhasa Namo Dada Bhagavato Arahato Dhamma Sambuddhasa Namo Dada Bhagavato Arahato Dhamma Sambuddhasa Sinje on Dudian Kakelado, the Tongaya Gilida do Radmenian, Amibia Puri, Sinje Jin Minzondo, Yaudo Mudo Miaswapia, to Sinje Jin Aminzondo Yaudo, say Sendo Jinai, Davenu Daniano, Bonugo Songa Chaubarugo, Amia Yashiro Mui, to Songa Rupin. Miadrawaru, Gongjo de Gura, Sangye Domudo, Nanda Gruna, Shemia Sofia, Judi Mianu, Shinku Buzo Jaya Dojo, Aruno, Tenana Bono di Gongjin Mingla, Shabia Nimbizon Jabazi, Drogon, di Drogon, Seda Drogon, Jinsarai, Drogon, no Yashia do Gongju Shabiaru, Nimbizon Jabazi. ဘုန်းကြီးတို့ပြီးခဲ့တဲ့တစ်ပတ်ကတရဏဂုံကျောင်းရှင်းပြသွားတရဏဂုံပြတ်ပုံလည်းပြောပြီးသွားပြီတရဏဂုံပြတ်တာဘာသာပြောင်းရင်ပြတ်တယ်သိရင်ပြတ်တယ်ဆိုတာလည်းပြောပြီးနောက်တရဏဂုံညင်နှွန်းတာကလည်းအသိဉာဏ်နဲ့လည်းတရဏဂုံကညင်နှွန်းတယ်တန်မြတ်ဖြစ်လည်းညင်နှွန်းတယ်မှားယွင်းတဲ့နားလည်မှုတွေဖြစ်လည်းညင်နှွန်းတယ်လို့ပြောပြီးပြီခဏပြောရမှာကတော့ဥပါဒကနဲ့ပတ်သက်ပြီးတော့ပြောရမယ်ဘာကြောင့်လို့ဆိုတော့ဇာတရမင်းကြီးကမြတ်စွာဘုရားရဲ့တရားကိုနာကြားတဲ့ခါကျတော့သူ့မှာဝန်သာမှုတွေဖြစ်တယ်။ဩငါဆရာကြီး6ဦးမြတ်စွာဘုရားနဲ့ခိပြန်ဖြစ်တဲ့ဘာသာရေးဆရာကြီး6ဦးစီသွားတော့ငါကျေနပ်မှုမရဘူးခုတော့ကျေနပ်ဝန်းမြတ်မှုကိုငါရပြီ။ဒီလိုတရားမျိုးကလည်းဆရာတော်ကြားခဲ့ပါပြီဆိုဝန်သာနဲ့မြတ်စွာဘုရားကိုလျှောက်တယ်လေဘယ်လိုလျှောက်လဲဆိုတော့ရှင်ဘုရားဝန်သာပါတယ်ဗျာရှင်ဘုရားတပည့်တော်ကိုအခုလိုပြောလိုက်တာမှောက်ထားတဲ့အရာလှန်ပြလိုက်သလိုပဲဗျာတဲ့ဖုံးထားတဲ့အရာကိုဖွင့်ပြလိုက်သလိုပဲတဲ့အမောင်တော်ထဲမှာရှင်များစီမီထွန်းလိုက်တဲ့ဇာမှာလဲရှင်များကမျက်စိပါတဲ့လူတွေမြင်ပါစေဆိုတော့စီမီထွန်းလို့ပဲဒီလိုလိုမှာအခုတိခွန်ရပြီဗျာတဲ့ရဟန်းပြုချိုးတွေရဟန်းပြုလို့ရှိရင်အခွန်တွေကကင်းလို့ခွင့်ရတယ်အစိုးရဥပဒေမင်းဥပဒေတွေနဲ့လည်းမပတ်သက်တော့ဘူးမင်းကလည်းဘာမှဒုက္ခပေးလို့မရတော့ဘူးဒါရင်လည်းမဟုတ်သေးဘူးအဲ့လိုမင်းပြုပြီးရဟန်းပြုပြီးလို့ရှိရင်သီလပြည့်ပြည့်စုံစုံနဲ့စောက်ဒီသီလကိုဆင်ကြအောင်လို့တိုးတဲ့တောင်တွေမှာတရားတွေအားထုတ်လို့ရှိရင်ဒီလိုထူးခြားတဲ့နန်ဆွမ်းအားတွေစင်ကြယ်မှုတွေအမျိုးစုံရနိုင်တယ်ဆိုတာသိတော့တပည့်တော်ဝန်တာတယ်ဗျာရှင်မြတ်ကိုတပည့်တော်ထူးခြားလို့ကတော့ခဏချင်းရစားပြီးတော့တပည့်တော်ဟာရှင်အသက်ထက်ဆုံးရှင်ဖျားကိုကိုယ်ဝယ်စီကပြီးတော့ကိုယ်ဝယ်စီကတပည့်ပြခိုင်းဦးတယ်တပည့်တောက်ကပြခိုင်းဦးတယ်ဥပါဒကအနေနဲ့မှတ်ပါဗျာရှင်မြတ်ရဲ့တရားတော်ကိုလည်းကိုယ်ဝယ်စီကပါလေဗျာရှင်မြတ်ရဲ့တပိသားသူတော်စင်ပေါင်းလို့လည်းကိုယ်ဝယ်စီကတဲ့ဥပါဒကပြုတော့မှတ်တော်မူပါဗျာဆိုပြီးတော့ဒါတရဏဂုံစောက်တည်တဲ့ဥပါဒကတနည်းအားဖြင့်ပြောရင်ဗုဒ္ဓဘာသာဖြစ်ခိုင်းလိုက်တယ်အဲ့တော့ဗုဒ္ဓဘာသာဆိုပြီးတော့လူတွေကပြောကြတာပါဠိစကားကဥပါဒကလို့ခေါ်တယ်ဥပါဒကပါဠိစကားမြန်မာလိုတော့ပါတယ်ဆိုအနည်းနေသူလို့အဓိပ္ပာယ်ရတယ်ဥပအသအကဆိုပြီးတော့စကားလုံးသုံးခုပေါင်းထားတာဥပဆိုတာနီနီနာနာအသဆိုတာနေတာအကဆိုတာသူအနီးနားနေသူဟောတချို့ပုဂ္ဂိုလ်တွေကဘုရားဘာသာမိခံပြီးတော့ဘုရားနဲ့ဝေးနေတဲ့ပုဂ္ဂိုလ်တွေအဲ့ဒီကြတော့နာမည်ခံနေပေါ့နာမည်ခံမဖြစ်အောင်ကိုကတတိထားရတယ်နာမည်ခံမဖြစ်အောင်ဘုရားဟောတဲ့အတိုင်းလိုက်နာရတယ်ဘုရားဟောတဲ့အတိုင်းကျင့်သုံးရတယ်အဲ့တော့ဥပါဒကဆိုတဲ့နာမည်လေးကိုအခုရှင်းပြပြီးပြီဥပဆိုတာကနီးနာနာမှာအတဆိုတာနေတယ်ကတ်တယ်အကဆိုတာကသူအင်္ဂလိပ်စကားအင်္ဂလိပ်စာမှာ ER တို့ OR တို့ဆိုတဲ့နောက်တွဲပုဒ်တွေအတူတူပဲအဲ့တော့နောက်မြတ်စွာဘုရားနာမနေသူတရားတော်နာမနေသူတဲ့သူတော်စင်နဲ့မဝေးတဲ့လူတဲ့အဲ့တော့မြတ်စွာဘုရားနာမနေတဲ့လူဆိုတော့မြတ်စွာဘုရားကိုအမြဲစိတ်ကမှာပေါ့တရားနာမနေတဲ့ဆိုတရားကိုလိုက်နာမှာပေါ့တရားကိုမလိုက်နာလို့ပဲဖြစ်မလဲအဲ့တော့ကောင်းပြီအဲ့တော့ဥပါဒကရဲ့အကြောင်းကိုဒီနေ့နည်းနည်းလေးဘုန်းကြီးတို့ရှင်းပြဘာကြောင့်ဥပါဒကလို့ခေါ်တယ်လဲနံပါတ်1ချက်ရှရဏသုံးပါးကိုယ်ွယ်စည်းကပ်ပြီးရှရဏသုံးပါးနဲ့မကင်းกว่าလို့အနိနာမှာအမြဲတမ်း
စိတ်ကလို့အဲ့ဒါဥပါဒကလို့ခေါ်တယ်လို့အချင်းချုပ်မှတ်လိုက်ဒါကဆိုရင်ဥပါဒကတို့ရဲ့လိုက်နာရမယ်အကျင့်စရိုက်အခြေခံအကျင့်စရိုက်ကပါလေဥပါဒကတို့လိုက်နာရမယ်အခြေခံအကျင့်စရိုက် requirement ကတော့၅ပါးသီလပဲ၅ပါးသီလပဲ၅ပါးသီလတချို့လူတွေကပုရိပောစာပြောတယ်၅ပါးသီလ၅ပါးသီလအလွန်ရေးကြီးတာဘာကြောင့်ရေးကြီးတယ်လဲလူတယောက်ရဲ့အဆင့်တန်းကိုဒါမြင့်ပေးတာလူတယောက်ကိုတိရစ္ဆာန်နဲ့ခြားနာပေးတာလေသီလအကျင့်သီလခြားနာပေးတာအကျင့်သီလမရှိရင်အဲ့ဒါခွေးရနွားရလို့ဖြစ်သွားအဲ့တော့လူတယောက်မှာဒီအကျင့်သီလဟာသိရေးကြီးတယ်အဲ့ဒီ၅ပါးသီလလည်းအလုံးသိပြီးသားပါပဲပါဏာတိပါဒမေတ္တာတရားထားပြီးတော့တတ္တဝါတွေကိုကိုရင်းစာနဲ့တဏှာနဲ့ကရုဏာစိနဲ့မဖြစ်စီရဘူးသူများတဲ့ကိုအာဒိနာဒါနသူများပေးမပေးတဲ့ဥစ္စာကိုမယူရဘူးလှက်ပတ်ပြီးတော့လည်းမယူရဘူးပြောင်းလည်းမယူရဘူးနောက်တစ်ခါကာမေတုမိစ္ဆာစာရသူများရဲ့အတိုက်ကိုမဖြစ်ရဘူးသူများအတိုက်မဖြစ်ရဘူးဆိုတော့သူများရဲ့အိမ်တော်တွေကိုစိတ်နဲ့တောင်မမှန်ဘူးအဲ့ဒါလည်းအတိုက်ဖြစ်တဲ့လို့ဘုန်းကြီးတို့မြတ်စွာဘုရားတရားတော်မှာဟုတ်တယ်အယံမနံမြေကြီးကာမေတုမိစ္ဆာစာရနောက်တစ်ခါမုသာဝါဒလိန်ပြောတဲ့လို့လိန်ပြောတဲ့လို့ကလည်းသိရေးကြီးတာပဲလိန်ပြောတဲ့လို့ကိုမူသားစကားကိုရေလိုပြောနေလို့ရှင်တော့အဲ့ဒါမချောင်အဲ့ဒီလူဖွဲ့စည်းမှာဘာမှလုပ်လို့မရဘူးဘုရုယုံလို့ယုံမှလည်းမသိတော့ဘူးစီဝါရေးလည်းလုပ်ရတာအဆင်ပြေတော့နော်အဲ့တော့မူသာဝါဒနောက်ကသူရာမေတွေကမူရစီဝါတေးရဒါလည်းသူပြောကြမလို့အဲ့ဒီမူရစီဝါလည်းအလွန်ဒုက္ခပေးတာဒါအဲ့တော့ဒီ၅မျိုးပါတဲ့အိမ်တိမ်မှာလည်းအိမ်ရှင်ဖြစ်တဲ့တကားကြီးအိမ်ရှင်မဖြစ်တဲ့တကမာကြီးနှစ်ယောက်စလုံးဟာအဲ့ဒီတယောက်ကဖောက်သွားရတော့တပားတော့ဖောက်ရင်ကိုသွားပြီဆင်းရဲပြီသားရည်သမီးရောမိသားစုတွေအကုန်ဆင်းရဲတာပဲစိတ်ဆင်းရဲမှုတွေဖြစ်တယ်ကိုယ်ဆင်းရဲမှုတွေဖြစ်တယ်အဲ့ဒါအသိကြောက်ရှာကောင်းအဲ့တော့ဒီသီလဟာလူတယောက်ရဲ့အဆင့်တန်းကိုမြင့်စေတဲ့အရာမြင့်စေဝင်လာမဟုတ်ဘူးသီလမြဲတဲ့ပုဂ္ဂိုလ်မျိုးဟာနေလဲသူကဘယ်တော့မှငရဲကိုမကောင်းတဲ့ဘဝမီးအောင်ဘူးသီလမြဲတဲ့ပုဂ္ဂိုလ်မျိုးဟာဘုန်းကြီးတို့ဘုရားဗလာတရားတော်ကအလွန်ထူးခြားတဲ့တရားပဲမြတ်စွာဘုရားပြောကုန်မပြုတဲ့အရာတခုရှိတယ်မြတ်စွာဘုရားတားထားတာသူတပည့်တွေမပြောရဘူးဆိုတားထားတာအဲ့ဒါပါလဲဆိုတော့ဣဒမေဝသစ္ဆံမောဂမဉ္ဇဏ်အမနာသိလေမနာမြန်လို့ကြာကောင်းတယ်အဲ့ဒါဣဒမေဝသစ္ဆံမောဂမဉ္ဇဏ်ဆိုတာပါဠိလိုဣဒမေဝဆိုတာဣဒံဧဝလို့တော့ခွဲတယ်ဣဒံဒီဟာဧဝသာလျင်ဒါသာလျင် this only ပေါ့သစ္ဆံ truth ဒါသာလျင်အမှန်ပဲမောဂမဉ္ဇဏ်မောဂမဉ္ဇဏ်ကြမောဂံအဉ္ဇဏ်မောဂံဆိုတာ empty အလကားပဲအဉ္ဇဏ်ဆိုတာအာသာတခြားຢာတွေက empty ပဲအလကားပဲလို့မပြောရဘူးတဲ့ဟိုမြန်မာအင်္ဂလိပ်လိုပြောရင်တော့ true ကို monopolize မလုပ်ရဘူးလို့ပြောတာကဲဘယ်လောက်မြန်လို့စရာကောင်းလဲတွက်ကြည့် true ကို monopolize လုပ်မပြောရဘူးတဲ့မြတ်စွာဘုရား true ဆိုတာ belong to everyone အားလုံးနဲ့ဆိုင်တယ်တဲ့များသောဖြင့်အဲ့ဒီຢာကိုတရားကြည့်ကျမ်းတဲ့ဘာသာတရားတွေမှာအဲ့ဒါမရှိဘူးဣဒမောသစ္စာမောဂမဉ္ဇဏ်ပဲသူတို့ပြောတာပဲဘယ်ဘာသာပဲကြည့်လိုက်ကျမ်းတဲ့ဘာသာကို false ideology false god ပဲသူကပြောတာပဲနော်အဲ့ဒါပြောနေမို့သေးဘူးပါလိုက်သေးတယ်နောက်ကအကုန်လုံးဆင်တာတွေပဲအဲ့ဒီဟာကိုယူလိုက်တဲ့ပုံကိုကြီးငရဲသွားမဲ့ကောင်တွေကြိုင်မယ်သူတို့ဘာသာကိုမင်းလက်ခံလို့ရှိရင်မြတ်စွာဘုရားအဲ့လိုမပြောဘူးတင်နန်းသားတွေကိုဘုန်းကြီးပြောပြီးသားပဲတာမညာမလားတို့စောပိုင်းကဓတ္တဝုထုကမိစ္ဆာဒိဋ္ဌိ 10 principle wrong view ဓတ္တဝုထုကသမ္မာဒိဋ္ဌိ 10 principle or 10 point right view ဆိုပြီးတော့ပြောထားတယ်အဲ့ဒီဟာတစ်ခုတည်းနဲ့လေ့လာအောင်နဲ့ကိုဟာလွန် universal ဖြစ်အောင်မြတ်စွာဘုရားပြောတာဟုတ်မြတ်စွာဘုရားပြောတာအနောက်တိုင်းသူမိခင်တယောက်ရဲ့မေတ္တာတရားလည်းစစ်မှန်တာမဟုတ်ဘူးဟောအာရှသူအာဖရိကသူဥရောပသူတွေမေတ္တာတွေအဲ့ဒီဘယ်လိုမေတ္တာမဆိုတူတူပဲဆိုပြီးတော့ပြောသလိုပဲမြတ်စွာဘုရားပြောတော့ဟုတ်ဆိုပြီးတော့သဘောပေါက်သွားတယ်အဲ့ဒါကိုကြည့်ပြီးတော့မြတ်စွာဘုရားအမှန်တိမ်မွေးတော်ကိုတိမ်မွေးတယ်နဲ့ဆိုင်တဲ့ဘာသာတရားပဲလို့ကျမ်းတဲ့ဘာသာတရားမှာသူက monopolize လုပ်လိုက်တာ monopolize လုပ်ပြီးတော့မဟုတ်ဘူးသူက heathenize လုပ်လိုက်တာ heathen ဆိုတာမိစ္ဆာဒိဋ္ဌိပေါ့နောက်က Isaac ထဲတော့ heathenize ပေါ့ heathenization လုပ်လိုက်တာ heathenization လုပ်တာမလုပ်လို့ပြီးသေးဘူးဟိုငရဲကောင်းမဲ့ကောင်းနေသူအဲ့လိုပြောလိုက်သေးတယ်အဲ့တော့ဘာလို့မပြောဘူးလူသားမှာသူ့ရဲ့ basic goodwill ဆိုတာရှိတယ် basic characteristic အဲ့ဒီ basic characteristic goodwill အခြေခံဟိုရှိနေလို့ရှိရင်လူတယောက်ကသူ
သူအဲ့ခြေခံတိုင်းလုတ်သွားတဲ့လူကလူကောင်းပဲခရိယန်နဲ့ခရိယန်သူတော်စင်ရှိနိုင်တာပဲမွတ်စလင်နဲ့မွတ်စလင်သူတော်စင်ရှိတယ်တို့တော့လေဒါကတော့ဟိုလေသူက very wide subject လေအဲ့ဒီလောက်တည်းကတော့ဒါ discussion လုပ်မယ်ဆိုအကျေကြီးပြောမယ်ဟာလေအဲ့တော့ဘုန်းတော်အဲ့ဒါမပြောတော့အဲ့တော့ဥပါဒကရဲ့သီလဟာ၅ပါးသီလပဲဆိုဘုန်းတော်စကားကိုပြန်ကောက်နော်အဲ့ဒီ၅ပါးသီလမှာဘယ်ဘာသာတရားရှုအောင်ပဲကြည့်ကြည့်ပါဏာတိပါဒလို့ရမယ်ပါဏာတိပါဒမလို့လို့ရှင်မှားတယ်လို့ပြောတာမရှိပါဘူးနော်အာရိဏလည်းအဲ့တိုင်းပဲဘယ်ဘာသာမဆိုအာရိဏနာသူများပစ္စည်းခိုးတာကိုလက်မခံပါဘူးတိုင်းပြည်တိုင်းမှာလိုက်ကြည့်လိုက် criminal law တွေကိုကြည့်လိုက်ပါဦး criminal law တွေမှာဒါဟို law crime အနေနဲ့ပဲပြောတာပဲကာမတုစာသရလည်းကြိုက်မယ် adultery ဘုန်းကြီးတို့ဆိုပြပြီးမှာဘုရားဝင်လိုက်နာတဲ့ဒီစီကံတတ္တရာစီကံဆိုတာလေတခြားဘာသာတွေမှာလည်း adultery ဆိုပြီးပြောတာပဲခြေခံကြီးတွေနောက်တော့ကမုဒ္ဒဝါဒလည်းဒီတိုင်းပဲကျွန်တော်တို့ချို့ဘာသာတွေကြတော့ဒီမျိုးပဲချို့ဘာသာတွေကသူတို့ဘာသာကိုတွန်းပြမှုသူတို့ဘာသာ promote လုပ်ဖို့အတွက်သူတို့ဘာသာကာဝယ်ဖို့အတွက်တော့မူသားပြောခွင့်ရှိတယ်နော်ဘုန်းတော်ဘာသာမှာကြတော့မူသားဘာပြောနေတဲ့အကျိုးစီးပွားပြတ်သွားများတယ်ပြောရဘူးလေမလို့ရဘူးလို့ပြောတယ်နော်အဲ့တော့သူရာမေလည်းဒီတိုင်းပဲနော်ဒါဘုန်းကြီးမြတ်စွာဘုရားဒီအခြေခံဖြစ်မင်းတော်မူတဲ့ဒီအခြေခံ၅ပါးဒီလားဒီ moral precept တွေတကယ်ကို fundamental ဖြစ်တယ်နောက်တော့ဘယ် society base ဘယ်လဲ criminal law တွေနဲ့မှ against မဖြစ်ဘူးမဆန့်ကျင်ဘူးဒါဥပဒကတွေစောင့်ရမယ်ဒီလားဟောနောက်တစ်ခါကျဥပဒကတွေရဲ့ lifestyle အာဇီဝလို့ခေါ်တယ်ဥပဒကတွေရဲ့အာဇီဝဘယ်လိုအာဇီဝလဲတဲ့ဘယ်လိုနည်းနဲ့ lifestyle လုပ်အောင်လဲ living livelihood နောက်ဆိုပဲပြောတာတော့ရှင်းလေးပါပဲသူများမျက်ရည်မကျသူများကိုမပျက်စီးတယ်သူများကျိုးစွာမပျက်စီးတယ်အတဲ့မုန်းကြောင်းမှုတွေကဒါကောင်းတဲ့မုန်းကြောင်းမှုတွေပဲလို့အခြေခံအဖြစ်တတ်မှတ်ပါဟိုစာရည်ထဲမှာတော့ဆိုထားလို့ရှိတာပေါ့တတ္ထဝိဇ္ဇာလက်နဲ့မရောဘူးလို့တတ္ထဝိဇ္ဇာအသက်ရှိတဲ့ကောင်ပလောင်တွေမရောဘူးလို့မန္တဝိဇ္ဇာအသားမရောဘူးလို့ဝိသဝိဇ္ဇာအစိတ်ဖြစ်စေတဲ့ပစ္စည်းတွေမရောဘူးလို့နော်နောက်တစ်ခါကျတော့ဘုန်းတို့တတ္ထဝိဇ္ဇာတတ္ထမန္တဝိဇ္ဇာဝိသဝိဇ္ဇာပြီးတော့ပြောထားရှိတယ်အားမျိုးဝိသဝိဇ္ဇာအစိတ်မရောဘူးတဲ့နော်လက်နဲ့ရဲ့အကောင်ပလောင်တွေရဲ့အသားရဲ့မူရည်စေဝါရဲ့အစိတ်ရဲ့ဒီ၅မျိုးကလွယ်ရင်ရတယ်တဲ့ဒီ၅မျိုးကတရားတာမဟုတ်ဘူးဆိုရင်တရားလည်းလို့မဟုတ်ရင်အဲ့ဒီဟာကိုတမိုးချောင်းပြုလို့ရတယ်လို့မြတ်စွာဘုရားအချင်းချုပ်ပြောထားပါတယ်အဲ့တော့ဥပါဒကတွေရဲ့ livelihood ကတော့ဒီအဲ့ဒီ၅မျိုးကလွယ်ရင်ဒါရတယ်လို့မှန်ပြောမိတော်မူထားပါတယ်နောက်တစ်ခါဥပါဒကတယောက်ရဲ့ချွင်းပုံနဲ့အောင်မြင်ပုံချွင်းပုံကပါလဲဆိုရင်ကိုချင်းတီလာပြတ်သွားတယ်သူ့ရဲ့ lifestyle မှာလည်းမဟုတ်တာတွေလုပ်ပြီးဆိုလို့ရင်အဲ့ဒါ livelihood ကလည်းပြတ်သွားဆိုမကောင်းဘူးတဲ့နော်တီလာပြတ်သွားရင်ပြည့်စုံတာတော့တီလာပြည့်စုံပြီ၅ပါးတီလာပြည့်စုံတယ်တမိုးချောင်းနဲ့မှန်လို့ရှိရင်ပြည့်စုံတယ်တဲ့ဒါအချင်းချုပ်ပဲအဲ့ဆိုပြဟောတာအဲ့တော့တို့ပြောမယ်လို့ရှိရင်ဥပါဒကတယောက်မှာလိုက်နာရမယ့်ဝတ္တရားတွေကတော့အများကြီးဟောထားတာရှိပါတယ်ဟိုသင်္ဃာလောဝါဒတုတ်မှာ social နဲ့ပတ်သက်တဲ့ social ethics social moral precept တွေအများကြီးဟောထားတာရှိတယ်နောက်ပြီးတော့ဘုန်းကြီးတို့ပရာဘဝတုတ်တမှာလည်းဟောထားတာရှိတယ်နောက်ဝသလတုတ်မှာလည်းဟောထားတာရှိတယ်ပရာဘဝတုတ်ဝသလတုတ်မှာလို့ရှိရင်ကိုယ့်ရဲ့အမိဖေကိုပြုစုဆောင်ရှောက်ဖို့တွေအကုန်ဟောထားတာရှိတယ်ကုသိုလ်ဘယ်လိုလုပ်ရမလဲဆိုတာပြောထားတာရှိတယ်နော်အဲ့ဒါတွေကတော့ဘုန်းကြီးတို့နောက်အဲ့ဒီဒေသနာတွေလေ့လာတဲ့ခါကျဘုန်းကြီးသိတဲ့အနေနဲ့ဘုန်းကြီးတို့ပြောပါမယ်အဲ့တော့ဒီအချင်းချုပ်ပဲတော့ပြောကြစို့အဲ့တော့ဒီတာမညဘလို့တုတ်ဒေသနာတော့じゃပြီးတော့မှာရင်ဘောကဘုန်းကြီးတို့ပြီးသားပါပြီးတာတွေကိုဘုန်းကြီးထပ်ရှင်းပြောတယ်အဲ့တော့အဇာတရဘယင်ကမြတ်စွာဘုရားကိုလျှောက်တယ်ရှင်ဘုရားကိုဒီနေ့ကစားပြီးတော့တပည့်တော်အသက်ထက်ဆုံးရှင်ဘုရားနဲ့တကွာယရဏသုံးပါးကိုယ်ဝယ်စီခဲ့တဲ့တကားလို့မှတ်တော်ပါဗျာတဲ့မြတ်စွာဘုရားလက်ခံတယ်ပြီးတော့မြတ်စွာဘုရားကိုသူကလျှောက်တယ်ရှင်ဘုရားတပည့်တော်တစ်ခုတောင်းပါမရစီဗျာတဲ့တခြားတော့မဟုတ်ပါဘူးဗျာတဲ့ရှင်ဘုရားရဲ့ကျောင်းတကာကြီးလည်းဖြစ်တယ်ရှင်ဘုရားနဲ့လည်းအမှန်တန်ရင်းချတဲ့ဗိမိတာရတပည့်တော်ရဲ့ခမည်းတော်ဗိမိတာရဘုရင်ကြီးကိုတပည့်တော်အပြစ်မရှိဘဲနဲ့ဗျာတပည့်တော်ထိနှံစည်းစိမ်ကိုလိုမှုနဲ့တပည့်တော်တတ်မိပါတယ်အဲ့ဒီတော့ကိုတပည့်တော်အမှန်တန်ယူချိုးမရနောင်တရပါတယ်အဲ့ဒီတော့ကိုလည်းတပည့်တော်ရှင်ဘုရားကိုတောင်းပန်ပါတယ်ဗျာဆိုပြီးတော့မြတ်စွာဘုရားကိုတောင်းပန်တဲ့အခါကျတော့မြတ်စွာဘုရားလက်ခံတယ်မြတ်စွာဘုရားလက်ခံတဲ့စကားတော့ရိုးလေးပဲတက္ကရာမဟာရဇဣစ္ဆကမှာအတင်းမင်းတင်းဟာ
တရားမင်းဖြစ်တဲ့အတင်းရဲ့ဖခင်ကြီးကိုတတ်တာအတင်းအပြစ်ဖြစ်သွားတာမှန်ပြီအဲ့ဒီအပြစ်ဖြစ်သွားတဲ့တကြောင်အတင်းဟာအဲ့ဒီအပြစ်ကိုအခုတောင်းပန်နေပြီတောင်းပန်တဲ့တကြောင်ဒီအပြစ်ကိုတို့လက်ခံပါတယ်ဖခင်ကြီးကိုစားတို့ကလက်ခံပါတယ်သူတော်ကောင်းဆိုတာကတဲ့မြတ်စွာဘုရားဟောတဲ့စကားလေးမှတ်သားကြကောင်းတယ်သူတော်ကောင်းဆိုတာကတဲ့အပြစ်ကိုချွင်းချက်မှန်သိပြီလွန်ကျူးထားတဲ့အပြစ်ကိုပြမှန်းသိပြီဆိုရင်တဲ့ဝန်ခံဖို့ဝန်မလေးရတယ်လို့တောင်းပန်ဖို့လဲဝန်မလေးနဲ့အဲ့လိုဝန်ခံပြီးတော့တောင်းပန်နေဆိုရင်တဲ့အဲ့ဒါကိုကမြင့်မြတ်သွားပြီတဲ့အဲ့ဒီမြင့်မြတ်တဲ့အတွက်ကြောင့်တဲ့တိုးတက်ဖို့ကြီးပွားဖို့ပဲရှိပါတယ်တဲ့အဲ့တော့အတင်းမင်းဟာအခုလိုတောင်းပန်လိုက်တဲ့ကြောင့်ဒါကြီးပွားဖို့ပါပဲတဲ့အဲ့တော့အတင်းရဲ့အပြစ်ကိုတို့လက်ခံပါတယ်ဆိုပြီးတော့မြတ်စွာဘုရားလက်ခံတယ်အဲ့တော့လက်ခံပြီးတော့နောက်ဆုံးဇာတရပြန်မြတ်စွာဘုရားကိုရှင်များတပည့်တော်ကိစ္စဝိဇ္ဇာတွေလည်းရှိတဲ့ကြောင့်ခွင့်ပြုပါဗျာဆိုပြီးတော့မြတ်စွာဘုရားကိုကြော့ပြီးတော့ပြန်သွားတယ်အဲ့တော့သူလည်းမြတ်စွာဘုရားကိုရှင်ခိုးပြီးတော့ပြန်လဲသွားရောမြတ်စွာဘုရားတပည့်တန်ဃာတွေကိုမိန့်တော်မူတယ်ဘယ်လိုမိန့်တော်မူလဲဆိုတော့ခရယံဘိက္ခုရာဇာဥပါဒယံဘိက္ခုရာဇာစေသားတို့ဒီမင်းဟာဆုံးရှုံးသွားပြီသူ့ဘဝကိုသူနစ်နာအောင်လုပ်လိုက်ပြီသူ့ရဲ့အဖေကိုသူတတ်လိုက်တဲ့အတွက်ကြောင့်သူဟာဒီနေ့သူတရားဓုရရမှာပါပဲတကယ်ပြောရင်သူပါဠိပါတယ်တရားဓုရမယ်သောတာပန်လည်းဖြစ်သွားမယ်သောတာပန်ဖြစ်မဲ့ပုဂ္ဂိုလ်ဟာသောတာပန်မဖြစ်တော့ဘူးသောတာပန်ဖြစ်လောက်တဲ့ပါရမီပါရတဲ့သောတာပန်ဖြစ်တော့သူဆုံးရှုံးသွားပြီတဲ့သူဘဝနစ်နာသွားပြီတို့တော့လေတဲ့သူဟာအချင်းကြီးတော့လည်းမဖြစ်ပါဘူးတဲ့မြတ်စွာဘုရားသူနောက်ဆိုလို့ရှိရင်သူအခုလောကကုန်ပြီငရေအခုကြနေတာသူကြနေတဲ့ငရေကလောကကုန်ပြီငရေလို့ခေါ်တယ်လောကဆိုတာတန်ကုန်ပြီဆိုတာအိုးတန်အိုးကြီးမှာကြတယ်တန်အိုးကြီးထဲမှာတော့တန်ပူကြီးတွေခါတယ်လောင်းပြီးတော့ခံစားနေရတာသူကအဲ့ဒီတန်ပူကြီးလောင်းနေတဲ့ငရေကြီးထဲမှာသူကအဲ့ဒီငရေကနေတော့နှစ်တူအတိုင်းတာရှိတယ်အဲ့ဒါလွတ်လာပြီဆိုလို့ရှိရင်တဲ့သူကလူပြည်ပြန်လာလိမ့်မယ်တဲ့ပြန်လာလို့ရှိရင်သူဟာဝိဇိတာဝီဆိုတဲ့ပြစ္ဆေကဗုဒ္ဓဖြစ်လိမ့်မယ်လို့မြတ်စွာဘုရားအသေးချာကိုမှားသွားတယ်ဒီပုဂ္ဂိုလ်ဟာပြစ္ဆေကဗုဒ္ဓဖြစ်ပြီးတော့တရားဓုတရားမြတ်ရပြီးတော့နိဗ္ဗာန်ကိုဝန်ဆံလိမ့်မယ်ဆိုတော့မြတ်စွာဘုရားဟောသွားတယ်အဲနောက်ပြီးတော့မြတ်စွာဘုရားပြိဋိဘံပြုသွားတော့လေမြတ်စွာဘုရားသာသနာတော်ကိုအမြင့်ဆုံးစောင့်ရှောက်တာကဒီအဇာတရပြင်ပဲပထမသံဃာနာတင်မှာသူကအဓိကပဲပထမသံဃာနာတင်မှာသူကအဓိကပံ့ပိုးတယ်နောက်တော့မြတ်စွာဘုရားဓာတ်တော်တွေကိုလည်းဓာတ်တော်တိုက်တွေလှုပ်တာသူပဲဓာတ်တော်တိုက်တွေအဲဒီသာကျိုးကြောင့်မှာဓာတ်တော်တိုက်တွေလှုပ်သွားတာနောင်လာတော်သားတွေဖြည့်ဆည်းလို့မရအောင်ဆိုပြီးတော့ဓာတ်တော်တိုက်တွေကိုတရားရန်တရားတွေနဲ့လှုပ်ချသွားတယ်ရှင်မာကသမထေရကြီးနဲ့ပေါင်းပြီးတော့ရှင်မာကသမထေရရဲ့ညွှန်ကြားချက်တိုင်းလှုပ်သွားတာအဲ့တော့ဒုတိယသံဃာနာတင်တဲ့ခါကျတော့အဲ့ဓာတ်တော်တွေကိုဓာတ်တော်တိုက်တွေကိုဖွင့်တာတော်တော်ဖွင့်ယူရတယ်လို့သူကစာထဲမှာမှတ်တမ်းပြုထားတယ်အဲ့တော့ဒီတာမညဖလားတို့ဒေသနာတော်ကြီးကိုဘုန်းကြီးတို့ခဏဒီလောက်နဲ့ပဲဘုန်းကြီးတို့ညီကုန်းချုပ်ကြဆိုအားလုံးတော့တင်နန္ဒာတွေတာမညဖလားတို့ဒေသနာတော်ကြီးမှာမြတ်စွာဘုရားဟောတော်မူတဲ့အချက်တွေကိုမှတ်ပြီးတော့ဒီယဟန်ဖြစ်ချိုးတရားတွေကိုကိုယ်တိုင်လည်းရအောင်အထုနိုင်မှုလိုပါတယ်ကိုယ်တိုင်ရအောင်အထုနိုင်မှုဆိုတော့ဥပဒနာတရားပေါ့အဓိကတော့ဥပဒနာတရားအထုပြီးတော့ဒီဘဝမှာနေမယ်ကိုယ့်ရဲ့စိတ်ငြိမ်းချမ်းမှုကိုရအောင်အထုကိုယ်တဏ္ဍာမှာဖြစ်နေတဲ့ဝေဒနာတွေစိတ်ပြန်လွန်တာတွေကလည်းဒီမမြင်ရတဲ့လေမှုန်လေးလိုသွားနေတာပဲဒါတွေကကိုကစုပ်ကင်ထားစရာမရှိဘူးဆိုတာသိပြီးတော့အနိစ္စတင်ညာလို့ခေါ်တဲ့မမြဲတဲ့မှတ်အနတ္တတင်ညာလို့ခေါ်တဲ့ငါကောင်သူကောင်ပါဆိုးမြရတယ်သူတို့ဘုဒ္ဓဖြစ်နေတာလေးပဲဆိုတာသိပြီးတော့ဝိပဿနာဉာဏ်နဲ့ရှုမှတ်ပြီးတော့အဲ့ဒါဝိပဿနာချမ်းသာ